သတင်းပသက်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဂျေဇက်သတင်းချန်နယ်မှာဒီကနေ့နောက်ဆုံးရသတင်းများကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်သတင်းတဆမှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့သတင်းတဆမှုလေးကိုဆုံးထိကြည့်ရှုနားဆင်ပေးဖို့မြတ်တာရက်ခံအပ်ပါတယ်ခင်ဗျာအခုတကပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းကတော့မောင်တော်မျိုးနဲ့အောင်တပြေနေကြဆောင်တပ်စခန်းကို AA ကဒိမ့်ပိုက်ရရှိခဲ့ပြီးစခန်းမှာရှိတဲ့စားနပ်ရိက္ခာနဲ့ရေဘိုးတွေမှာအစိမ်များထည့်ခဲ့တဲ့သတင်းကိုတင်ဆက်ပေးကြပါတယ်ရခိုင်ပြည်နယ်မောင်တော်မြို့နယ်အောင်တပြေနယ်ကြားဆောင်တပ်စခန်းကို AA ကဒိမ့်ပိုက်ရရှိခဲ့ပြီးစခန်းမှာရှိတဲ့စားနပ်ရိက္ခာနဲ့ရေဘိုးတွေမှာစိတ်တွေထည့်ထားခဲ့တာကိုတွေ့ရတယ်လို့ AA ကသတင်းထုတ်ပြန်ပါတယ်မတ်လ17ရက်နေ့မှာရခိုင်ပြည်နယ်မောင်တော်မြို့မြောက်ပိုင်းမှာရှိတဲ့လက်နက်ချညံမခန့်သေးတဲ့လက်ကျန်နယ်ကြားဆောင်တပ်စခန်းတချို့ကိုရခိုင်တပ်တော်မှဆက်လက်ထိုးစစ်ဆင်တိုက်ခိုက်လျက်ရှိအောင်အဲ့ဒီထက်မှအောင်တပြေနယ်ကြားဆောင်တပ်စခန်းကိုအပိတက်တိုက်ခိုက်ဒိမ့်ပိုက်ရယူနိုင်ခဲ့ပြီဖြစ်ကြောင်းစစ်သားလောင်းတချို့အပါအဝင်လက်နက်ခဲယံတချို့တို့ကိုတင်ဆက်ရမိခဲ့ကြောင်းအဆိုပါစခန်းကနေဘင်္ဂလားဒေ့ရှ်နိုင်ငံတွင်းကိုဝင်ရောက်ထွက်ပြေးသွားခဲ့တဲ့နယ်ကြားဆောင်တပ်ဖွဲ့ဝင်များရေတွက်ဟောင်းစုစုပေါင်း129ယောက်ထိရှိခဲ့ပြီဖြစ်ကြောင်းသိရပါတယ်။ဒါအပြင် AA ကဒိမ့်ပိုက်ရရှိတဲ့အောင်တပြေစခန်းတွင်းကကြန့်ရှိတဲ့စားနပ်ရိက္ခာတွေထဲမှာတင်းစိတက်တဲ့အစိမ်းများကိုတုံလူထားခြင်းရေဘူးများမှာထည့်ထားခြင်းနဲ့စခန်းတွင်းမှာစိတ်စိတ်ဖျန်းထားခြင်းများပြုလုပ်ထားတာကိုတွေ့ရှိရတာကြောင့်အခြားတော်လန်ရေးလက်နက်ကင်ဖွဲ့စည်းများအနေနဲ့စခန်းသိမ်းတိုက်ပွဲများမှာတင်းစိရမိတဲ့စားနပ်ရိက္ခာတွေကိုအထူးသတိထားဖို့စေရနာနဲ့အထူးသတိပေးထားပါတယ်။အလားတူရသေးတောင်ထိုးစစ်ကတော့ရခိုင်ရများကဲ့သို့အေအေကထိုးစစ်ကိုရှိန်မြှင့်တင်နေတဲ့ကဲ့သို့အကြမ်းမဲ့စစ်ကောင်စီဘက်ကလည်းကြီးရည်လေးနဲ့အသေးတန်ကူးကန်ကာကွယ်လျက်ရှိကြောင်းလက်ရှိမင်းပြားမြို့မှာတိုက်ပွဲများမရှိပေမဲ့လည်းစစ်ကောင်စီဟာရုံးမစွာနဲ့မင်းပြားမြို့တွင်လေကြောင်းမှဘုံကျဲတိုက်ခိုက်ခြင်းတွေကိုပြုလုပ်ခဲ့တာကြောင့်ရဲသားပြည်သူနှုတ်သေဆုံးကထိခိုက်ဒဏ်ရာရရှိသူတချို့ရှိခဲ့ကြောင်းသိရပါတယ်အလားတူဂျမဲစကောင်းစီကအမ်းမြို့နယ်ရူတိုက်နယ်ရီပုတ်ရွာနီးမှာရှိတဲ့တန်ကျိုးတောင်ကိုလည်းရဟရင်တစည်းပေါ်ကနေ17နှစ်ညနေ9နာရီခန့်မှာစတင်ပြီးတော့၈ချိန်ခန့်မိနစ်20အတွင်းလှည့်လည်ပြက်ကတ်သွားခဲ့ကြောင်းသိရှိရပါတယ်။ဆက်လက်ပြီးထပ်မံတင်ဆက်ပေးခြင်းတဲ့တရင်ကတော့အောင်လန်ဓာဆန်းကြီးဝါအုပ်ချုပ်ရေးမှုနိုင်ဝင်းအောင်ဘုံကြီးကျောင်းမှာဒိန်းဆောင်နေစဉ်တွင်ဝင်ရောက်ပြက်ကတ်ခံရပြီးတည်ဆုံခဲ့ကောပြက်ကတ်သူများကိုဝင်ရောက်နှပန်းလုံးနဲ့ဘုံကြီးလည်းတည်ဆုံခဲ့တဲ့တရင်ကိုတင်ဆက်ပေးကြပါတယ်။မကွေးတိုင်းအောင်လန်မြို့နယ်ဓာဆန်းကြီးဝါမှာရှိတဲ့ဂျမဲစတက်ရဲ့လက်အုပ်ခံအုပ်ချုပ်ရေးမှုနိုင်ဝင်းအောင်ပြက်ကတ်ရှင်းလင်းခံရပြီးတည်ဆုံသွားတယ်လို့ဒေသနေပြည်သူများထံမှသိရပါတယ်။ဒီကနေ့မတ်လ13ရက်နေ့မနက်3နာရီချိန်ကနေအိမ်မှာမနေဘဲဘုံကြီးကျောင်းမှာဒိန်းဆောင်နေတဲ့အုပ်ချုပ်ရေးမှုနိုင်ဝင်းကိုတနက်သမားများကဝင်ရောက်ပြက်ကတ်ခြင်းဖြစ်ကြောင်းအဲဒီလိုပြက်ကတ်မှုကြောင့်နေရာမှာပဲရရှိတဲ့တနက်တန်ရာနဲ့တည်ဆုံသွားကြောင်းသိရှိရပါတယ်။အုပ်ကြီးက2021မေလလောက်ကလည်းဓာတ်ထိုးခံရပြီးဒဏ်ရာပြင်းထန်ရလို့ပြည်စည်းုံတက်ပြီးကူးရပါသေးတယ်။နောက်တစ်ခါ2023ခုနှစ်စက်တင်ဘာလတုန်းကလည်းဝင်ပြစ်သေးတယ်။ထွက်ပြေးလွတ်မြောက်သွားတာအခုတစ်ခေါက်မှသေးတာလို့ဒေသနေပြည်သူတအူးကရန်ကုန်ခေတ်သစ်မီဒီယာကိုပြောခဲ့ပါတယ်။အဆိုပါပြက်ကတ်ရှင်းလင်းခံရသူနိုင်ဝင်းဟာကြီးဝါနေပြည်သူများပေါ်မောက်မှရိုင်းဆိုင်လွန်ပြီးပြူစော်ဒီအဖွဲ့ဖွဲ့စည်းရန်ကြံစီနေသူဖြစ်ကြောင်းလက်ရှိမှာမြေတီးဖွဲ့ကရှင်းလင်းတာကိုမသိရှိရသေးကြောင်းဒေသနေပြည်သူများထံမှသိရပါတယ်။ဒါအပြင်ဘုံကြီးကျောင်းမှာဒိန်းရှောင်းနေတဲ့ကြီးဝါအုပ်ချုပ်ရေးမှုနိုင်လင်းကိုတနက်သမားများကဝင်ရောက်ပြက်ကတ်စင်မောင်းပြက်ကတ်သူများကိုဝင်းရောက်နှပန်းလုံးနဲ့ဘုံကြီးပါတည်ဆုံခဲ့တယ်လို့သိရပါတယ်။အုပ်ကြီးနိုင်ဝင်းကသူ့နေအိမ်မှာမအိပ်ရဲပဲတင်းရှောင်အိပ်နေရတာကြားပါပြီ။တနက်သမားတွေကဘုံကြီးကျောင်းမှာရှိနေတာသိလို့အခုမနက်3နာရီလောက်မှာဘုံကြီးကျောင်းသွားရှာရာမှာတွေ့သွားတယ်။စစ်စေးမင်းမြတ်ပြီးအုပ်ကြီးမန်းတေချာမှာပြက်ကတ်ရှင်းလင်းတော့အဲ့ဒါကိုဘုံကြီးကတနက်သမားတွေကိုဝင်းလုံးနေ။အဲ့ဒီမှာဘုံကြီးလည်းတေတယ်အုပ်ကြီးလည်းတေတယ်လို့ဒေသနေပြည်သူတအုပ်ကရှင်းပြပါတယ်။နောက်ထပ်မှတင်ဆက်ပေးခြင်းတဲ့တရင်ကတော့ခမရ395တရင်စကန်းကိုဒိမ့်ပိုင်မှုမှာစစ်သားများပြားတည်ဆုံပြီး RPG နဲ့စစ်တပ်နဲ့ပါဝင်လက်နက်140လက်နဲ့ခေရအများပြားတင်ဆက်ရမိခဲ့တဲ့သတင်းကိုတင်ဆက်ပေးကြပါတယ်။ကရင်ပြည်နယ်မြဝတီမြို့နယ်တင်ငန်းကြီးနောင်ခြေဆိုင်ခမရ395ခြေဆိုင်တရင်စကန်းကိုဒိမ့်ပိုင်မှုတွင်စစ်သားများပြားတည်ဆုံက RPG နဲ့စစ်တပ်နဲ့ပါဝင်လက်နက်140လက်နဲ့ခေရအများပြားကိုတင်ဆက်ရမိခဲ့တယ်လို့ KNLA ဗဟိုကထုတ်ပြန်ပါတယ်။မတ်လ9ရက်နေ့မနက်09:19မိနစ်မှာကရင်မြို့သားလုံမြောက်ရေးတပ်မတော်တပ်မဟာ6တပ်မဟာစစ်ကြောင်းဦးဆောင်တဲ့တော်လန်ရေးပူးပေါင်းစစ်ကြောင်းတပ်ဖွဲ့တွေကမြဝတီမြို့နယ်တင်ငန်းကြီးနောင်ခြေဆိုင်စစ်ကောင်းစီတပ်ရဲ့စကခဆနစ်လက်အောက်ခံခမရ395စခန်းကိုထိုးစစ်ဆင်တိုက်ခိုက်ခဲ့ရမှာညနေ 6:45 မိနစ်မှာအပီးသိမ်းပိုက်နိုင်ခဲ့ကြောင်းသိရှိရပါတယ်။အဆိုပါစခန်းသိမ်းပိုက်မှုတွင်စစ်ကောင်းစီတပ်ထံမှစစ်မော်တော်ယာဉ်ပေါင်း6စီး RPG နေတိုးစစ်တပ်နဲ့အပါအဝင်လက်နက်ငယ်မျိုးစုံစုစုပေါင်း129လက်60မမ81မမလက်နက်ကြီးစိမ်းမြောင်းမျိုးစုံ73လက်အဆိုပါလက်နက်မျိုးစုံတို့ရဲ့ခဲယမ်းကြီးများဆက်ဆက်ပစ္စည်းများနဲ့စစ်တုံးဆောင်ပစ္စည်းအများများတို့ကိုတင်ဆက်ရရှိကောစစ်ကောင်းစီတပ်ဖွဲ့ဝင်များစွာတင်ဆုံတန်ရာရရှိခဲ့တယ်လို့သိရပါတယ်။ဆက်လက်ပြီးထပ်မံတင်ဆက်ပေးခြင်းတဲ့တွင်ကတော့စစ်တွေမျိုးမဇေတွင်းကိုစစ်ကောင်းစီကလက်နက်ကြီးနဲ့ပြက်ကတ်ပြီးတဲ့နောက်ပြည်သူ22ဦးတင်ဆုံနေတဲ့ဗီဒီယိုလက်ခံရရှိတဲ့တွင်ကိုတင်ဆက်ပေးကြပါတယ်။ရခိုင်ပြည်မျိုးတော်စစ်တွေမျိုးပြည်တော်သားရက်ကွက်မှာရှိတဲ့စစ်တွေရေတပ်ဌာနချုပ်စခန်းလက်အောက်ရှိစစ်ကောင်းစီရေတပ်ကဖေဖော်ဝါရီလ29ရက်နေ့မနက်ကစစ်တွေမျိုးမဇေကြီးကိုလက်
နက်ကြီးနဲ့ပြက်ကတ်ခဲ့ပြီးပြည်သူ22ဦးသေဆုံးကအများပြားဒဏ်ရာရရှိခဲ့ပါတယ်။ဖေဖော်ဝါရီလ29ရက်နေ့မနက်8နာရီကျော်ဇေဒွင်းလူစီကားနေချိန်စကောက်စီနေဗီကလက်နက်ကြီးနဲ့ UHS ရှိရှိတမင်တကာပြက်ကတ်ခဲ့ခြင်းဖြစ်တယ်လို့ဇေဒဲများနဲ့သေဆုံးခဲ့ရခြင်းဖြစ်ကြောင်းဒေသနေပြည်သူများကပြောဆိုကြပါတယ်။စကောက်စီရဲ့ထိုကဲ့သို့ပြက်ကတ်မှုမှာပြင်းမဲ့ပြည်သူ22ဦးသေဆုံးခဲ့ကြောင်းအပြင်းစားဒဏ်ရာရရှိသူ30ဦးအလက်စားဒဏ်ရာရရှိသူ50ဦးစုစုပေါင်း80ဦးဒဏ်ရာရရှိခဲ့ကြတယ်လို့ရခိုင်တပ်တော် AA ကသတင်းထုတ်ပြန်ခဲ့ပါတယ်။တို့ရမှာလူသားချင်းစာနာထောက်ထားမှုဆိုင်ရာကုလသမဂ္ဂညီနိုင်ရုံ UNOCHA ရဲ့မတ်လ3ရက်နေ့ထုတ်ပြန်ချက်အရစစ်တွေ့မျိုးမစေဖြစ်စဉ်တွင်ရတားပြည်သူ22ဦးသေဆုံးခဲ့ရပြီး30ကျော်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်။ UNOCHA ကထုတ်ပြန်ခဲ့တဲ့သေဆုံးသူ22ဦးထဲမှာဥမောင်သိန်းရွှေ46နှစ်ရွာကြီးတောင်ရက်ကွယ်ဦးစော်နိုင်သက်48နှစ်မင်းကန်ရက်ကွယ်ကိုတန်းထွန်းအောင်21နှစ်ရွာကြီးမြောက်ရက်ကွယ်ကိုမောင်မင်းကိုထွန်း18နှစ်ဇောပူကြကြီးရွာကိုမမတ်ဟူဆောင်20နှစ်ဘာစာရာကြီးရွာဥပသိန်းမောင်58နှစ်ကြောက်တန်းလန်းရက်ကွယ်ဦးအောင်ကျော်သိန်း64နှစ်ကြောက်တန်းလန်းရက်ကွယ်ဦးကျော်လင်း42နှစ်မြောက်စံပြရက်ကွယ်ဒေါ်စင်အေး46နှစ်ကတဲရွာရက်ကွယ်ဒေါ်မတ်တန်းထေး45နှစ်ကတဲရွာရက်ကွယ်ဒေါ်အေးမြတန်နာကျော်28နှစ်ရွာကြီးမြောက်ရက်ကွယ်ဒေါ်ရွှေရင်မ48နှစ်မြောက်စံပြရက်ကွယ်ဒေါ်မကြီးတာဘေကေ35နှစ်ကုန်းတန်းရက်ကွယ်နဲ့မန္တနာဝင်23နှစ်မင်းကန်ရက်ကွယ်တို့ပါဝင်ကြောင်းဖော်ပြထားပါတယ်နောက်ထပ်တမန်တင်ဆက်ပေးခြင်းတဲ့တရင်ကတော့တမခန်စစ်စခန်းကနေစုခွာသွားတဲ့စစ်သား16ဦးကို KIA ကလိုက်လံတိုက်ခိုက်မှုမှာဗိုလ်မှူးတဦးပါဝင်2ဦးသေဆုံးပြီး14ဦးကိုအရှင်ဖမ်းမိတဲ့တရင်ကိုတင်ဆက်ပေးကြပါတယ်။ကချင်ပြည်နယ်ဘာကန်မြို့နယ်တမခန်စစ်ကောင်စီတပ်စခန်းကနေစုခွာလာတဲ့စစ်သား16ဦးကိုကချင်လူလေတမတော် KIA ကလိုက်လံတိုက်ခိုက်ခဲ့ရမှာဗိုလ်မှူးတဦးပါဝင်2ဦးသေဆုံးပြီး14ဦးရှင်ဖမ်းမိခဲ့တယ်လို့ KIA သတင်းရှင်းချက်ကပြောဆိုပါတယ်။ဖေဖော်ဝါရီလ26ရက်နေ့ကနေမတ်လ9ရက်နေ့ထိအကြမ်းဖက်စစ်ကောင်စီရဲ့တမခန်စခန်းကို KIA ဦးဆောင်တဲ့မဟာမိတ်တပ်များကတိုက်ခိုက်သိမ်းပိုက်ခဲ့ကြောင်းအဆိုပါတမခန်စခန်းကခမရ119ရဲ့တရင်မှုဖြစ်တဲ့ဒုတိယဗိုလ်မှူးကြီးတပ်ပိုင်ထုံးတဲ့အဖွဲ့ဟာကတိုင်းတောင်ကိုစုခွာသွားခဲ့ပြီးတော့မတ်လ10ရက်နေ့မှာ KIA ရဲ့တိုက်ခိုက်မှုကြောင့်ကတိုင်းတောင်မှာတည်ဆုံသွားခဲ့တယ်လို့သိရပါတယ်။ဒါအပြင်ဖားကန်းမြို့နယ်တမခန်စခန်းနဲ့ကတိုင်းတောင်စခန်းကစစ်ကောင်စီတပ်တွေဟာမတ်လ10ရက်နေ့ညနေ3နာရီမှာကားငါးစီးနဲ့ဆိုင်းတောင်ဘက်ကိုထပ်မံစုခွာခဲ့ပြီးတော့အဲ့ဒီရင်းနှန်းကိုလည်း KIA ကကြားဖြတ်တိုက်ခိုက်ခဲ့ရမှာကားများပျက်စီးခဲ့ကြောင်းအကြမ်းဖက်စစ်ကောင်စီတပ်သားများတည်ဆုံပြီးလက်နက်ခဲယမ်းများလည်းတင်းဆက်ရရှိခဲ့ကြောင်းသိရပါတယ်။အလားတူယမန်နေ့မတ်လ10ရက်နေ့မှာလည်းတမခန်စခန်းကနေထပ်မံစုခွာလာတဲ့စစ်သားတွေကို KIA နဲ့ PDF တပ်များကလိုက်လံထပ်မံတိုက်ခိုက်ခဲ့ကြောင်းအဲ့လိုတိုက်ခိုက်မှုမှာဗိုလ်မှူးနဲ့စစ်သား2ဦးပါဝင်တစ်ဆုံးပြီး14ဦးရှင်ဖမ်းမိခဲ့ကြောင်းသိရပါတယ်။အခုထပ်မိတဲ့အဖွဲ့ကတမခန်ကအဖွဲ့တွေပါ။သူတို့ကိုမိတာကမော်ရှိန်ကျူးဟာစူတောင်းတောင်မှာပုံနေတော့မိတာပါ။ဝင်တိုက်တာမှာဗိုလ်မှူး2ဦးနဲ့စစ်သား2ဦးသေပါတယ်။ကျန်းတဲ့14ဦးကိုလက်နက်ခဲယမ်းနေနဲ့မိတယ်လို့ KIA သတင်းရှင်းချက်ကရှင်းပြပါတယ်။နောက်ထပ်မှတင်ဆက်ပေးခြင်းတဲ့သတင်းကတော့ဘင်္ဂလားဒေ့ရှ်နိုင်ငံတွေကိုထွက်ပြေးလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်119ဦးကိုမြန်မာနိုင်ငံသို့ပြန်ပို့ရေးဆုံးနွှဲနေတယ်လို့ဘင်္ဂလားဒေ့ရှ်နိုင်ငံသားရေးဝန်ကြီးအသိပေးလိုက်ပြီးတော့ထွက်ပြေးလာသူများကိုထိန်းသိမ်းကြိုးမွေးထားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံတွေကိုထွက်ပြေးလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်119ဦးကိုမြန်မာနိုင်ငံသို့ပြန်ပို့ရေးဆုံးနွှဲနေတယ်လို့ဘင်္ဂလားဒေ့ရှ်နိုင်ငံသားရေးဝန်ကြီးကယမန်နေ့မှာပြောဆိုလိုက်ပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံတွင်းသို့စစ်ကောင်စီတပ်မှနေကြာဆောင်တပ်ဖွဲ့ဝင်များပြေးဝင်လာပြီးနောက်အရဲသားတချို့ကဝင်ရောက်ရန်ကြိုးပမ်းခဲ့ကြောင်းတို့ရမှာဘင်္ဂလားဒေ့ရှ်ကဝင်မခံဘဲပြန်လည်နှင်ထုတ်လိုက်ကြောင်း၎င်းကဆိုပါတယ်။စစ်စုပေါင်းမြန်မာနေကြာဆောင်တပ်ဖွဲ့ဝင်119ဦးဘင်္ဂလားဒေ့ရှ်ထဲဝင်လာပါတယ်။သူတို့ကိုအရင်လိုပဲပြန်ပို့ဖို့ကျွန်တော်တို့လုပ်နေပါတယ်။အခြားရဲသားတွေလည်းဘင်္ဂလားဒေ့ရှ်ထဲကိုဝင်ဖို့ကြိုးစားနေတာကိုတော့ကျွန်တော်တို့ပြန်နှင်ထုတ်လိုက်ပါတယ်လို့ဘင်္ဂလားဒေ့ရှ်နိုင်ငံသားဝန်ကြီးဟာဆန်မာမုတ်ကဆိုပါတယ်။လက်ရှိမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုမြန်မာနိုင်ငံပြန်ပို့ရေးမြန်မာစစ်တပ်နဲ့ထိတွေ့ဆက်ဆံနေကြောင်းလိုအပ်လျင်ဘင်္ဂလားဒေ့ရှ်နိုင်ငံဆိုင်ရာမြန်မာတပ်မတ်ကိုစင်ခေါ်မှဖြစ်ကြောင်း၎င်းကရှင်းပြပါတယ်။ပြီးခဲ့တဲ့ဖေဖော်ဝါရီလတွင်းကမြန်မာစစ်ကောင်စီတပ်ဖွဲ့ဝင်300ကျော်ဘင်္ဂလားဒေ့ရှ်ထဲကိုထွက်ပြေးဝင်ရောက်လာပြီးဖေဖော်ဝါရီလ15ရက်နေ့မှာပြန်လည်ပို့ဆောင်ပေးခဲ့ပြီးတဲ့နောက်မှာယခုတခါထပ်မံပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေကဘင်္ဂလားဒေ့ရှ်ထဲကိုထွက်ပြေးဝင်ရောက်လာခြင်းဖြစ်တယ်လို့သိရပါတယ်။အဲဒီနောက်စစ်ကောင်စီတပ်များပြိုလဲလာနေတဲ့အနေအထားတင်များဆိုတဲ့ဆောင်းမရှင်ဆရာလာစိုးဝေရဲ့ရေးသားပေါ်ပြထားမှုကိုတင်ဆက်ပေးပါမယ်။ရခိုင်တပ်တော်ဟာရန်ပဲမြို့အား3လကြာထိုးစစ်ဆင်ပြီးတဲ့နောက်အပီးပိုင်သိမ့်ပိုင်ယူနိုင်ခဲ့ပြီဖြစ်တယ်လို့တီးပြနိုင်ခဲ့ပြီဖြစ်ပါတယ်။စိတ်ဝင်စားစရာဖြစ်လာရတာကရန်ပြည်ဟာတရုတ်မြန်မာဖက်ဆက်ကြောင်းပြူပင်လယ်ရေနဲ့ဆောက်လုပ်နေတဲ့ကျွန်းပေါ်မှာတည်ရှိနေခြင်းပင်ဖြစ်ပါတယ်။အဆိုပါစီမံကိန်းဟာကီလိုမီတာ1900ရှည်လျားတဲ့တရုတ်မြန်မာစီးပွားရေးစင်ကြံလမ်းမကြီးရဲ့ရေးပါတဲ့ခန်းကန်နာမှာပါဝင်လျက်ရှိနေပါတယ်။ဒါပေမဲ့တရုတ်ဟာအဆိုပါစစ်ကမ်းဆောက်လုပ်ရေးအတွက်စစ်ကောင်စီထံမှရာသမျှထပ်မံညှစ်ထုတ်နိုင်ခဲ့ပြီဖြစ်တာကြောင့်စီမံကိန်းကိုအကောင့်ထည့်ဖော်ဖို့သာရှိနေပြီးတော့ရခိုင်တပ်တော်ကလည်းအနောက်ပေးဖို့မရှိတာကြောင့်စိတ်အေးရတဲ့အနေအထားမှာရှိနေပါတယ်။ယခုကရခိုင်တပ်တော်ဟာရတိတောင်မြို့ကိုဦးတည်တိုက်ခိုက်နေပြီး
မောင်တော်မှလည်းတိုက်ပွဲများပြင်းထန်လျက်ရှိနေပါတယ်။အဲလိုပြင်းထန်လာနေတဲ့တိုက်ပွဲတွေကြောင့်ဘင်္ဂလားဒေ့ရှ်ဘက်ကစစ်ကောင်စီတပ်သား119ဦးထိထွက်ပြေးခိုလုံသွားခဲ့ပြန်ပါတယ်။ကချင်လွတ်လပ်ရေးတပ်တော်ကလည်းစစ်စင်ရေးစတင်ခဲ့တဲ့မတ်လ9ရက်နေ့မှစလို့ဒီကနေ့ချိန်ထိမဟာဗျူဟာရလွန်စွာရေးပါတဲ့စစ်ကောင်စီတပ်စခန်း10ခုအပါအဝင်စုစုပေါင်းစခန်း20ကျော်ကိုသိမ်းပိုက်နိုင်ခဲ့ပြီဖြစ်ပြီးတော့ရခိုကဝိုင်းမော်မုံမောင်းနဲ့ဗမော်မျိုးများမှရှိတဲ့စခန်းများကိုဆက်လက်တိုက်ခိုက်လျက်ရှိနေပါတယ်။ထို့ကဲ့သို့သောအခြေအနေများကြောင့်ဝါရှင်တန်မှာရှိတဲ့အထင်ကရဖွဲ့စည်းဖြစ်တဲ့ Council on Foreign Relations CFR ကနိုင်ငံရဲ့အခြေအနေကိုယခုလိုရေးသားဖော်ပြလာခဲ့ပါတယ်။ပြီးခဲ့တဲ့6လကစပြီးတော့တမတော်ဆိုတဲ့စစ်ကောင်စီလက်နက်ကင်တပ်ဖွဲ့တွေဟာတပြေးပြေးနဲ့ပြိုကွဲလာခဲ့ပြီဖြစ်ပါတယ်။မြန်မာဒီမိုကရေစီအင်အားစုများနဲ့ပြည်ပမှာရှိတဲ့ကျိုးစည်းပွားများဆက်နွယ်နေတဲ့နိုင်ငံများအနေနဲ့စစ်တပ်ပြိုလဲသွားပါကဖြစ်ပေါ်လာနိုင်တဲ့အနေအထားများကိုအလျင်မြန်အုပ်စည်းမိရန်အရေးပေါ်စီမံများစတင်ရေးဆွဲထားတဲ့ပြီလို့တိုက်တွန်းခဲ့ပြီဖြစ်ပါတယ်။အဲ့ဒီစီစဉ်တွေဟာလက်ရှိရရှိထားတဲ့တိုင်းဒေသလက်နက်ကင်ဖွဲ့များနဲ့ဗမာတော်လှန်ရေးဖွဲ့များကြားရရှိထားပြီးတဲ့စစ်သွေးပေါင်းစည်းမှုများအားရေးမပါလာလို့ပြောလို့ခြင်းမဟုတ်ပဲဆိုးဝါးလာနိုင်တဲ့အနေအထားများအများပြားရှိနေတာကြောင့်ဒီထက်ကျယ်ပြန့်တဲ့အတိုင်းအတာထိစီမံဆောင်ရွက်ရန်ယခုခါလိုအပ်လာပြီလို့ဆိုလိုခြင်းဖြစ်ပါတယ်။စစ်တပ်ဟာယခုခါရိမ့်ရိုင်းလာနေတဲ့၎င်းတို့ရဲ့အခြေအနေကိုထင်မိလို့ထင်မိညာရခိုင်ကားတဲ့ပို၍ပင်ရက်ဆက်ကြမ်းကြုတ်စွာပြုမှုလာနေပြီဖြစ်ပါတယ်။၎င်းတို့လက်အောက်ခံတပ်သားများကိုလည်းလူလို့ပင်မဆက်ဆံနိုင်တော့ပဲကျွန်းတာတာဆက်ဆံနေပြီးတော့၎င်းတို့ရှုံးနိုင်နေပြီဆိုသည်ကိုဖုံးဖိထားနိုင်ရန်ပြင်ပကဘာနဲ့ဆက်ဖြတ်ထားခဲ့ပါတယ်။ထွက်ပြေးရန်ကြိုးပမ်းသူများအားမိလာပါကလည်းနှိပ်စက်ညှဉ်းပန်းတွေကအနေဆုံးဆင့်ဖြစ်ပြီးကိုမျက်တီတီရရဆက်ဆံတုံ့ပြန်ခဲ့ကြပါတယ်။ပြည်သူများဘက်လင်းဝင်လာတဲ့စစ်ကောင်စီတပ်သားတီတီကတပ်တွဲမှစစ်တပ်များပြိုလဲကြဆင်းလာနေပြီးထောက်ပို့လမ်းကြောင်းများပြတ်တောက်ကုန်ပြီဖြစ်တာကြောင့်ရွာသားများတွင်ယူကနီးနားမှရှိတဲ့ရွာတွေမှရိခါထွက်ပြီးဝဲယူနေကြရတယ်လို့ပြောလာကြပါတယ်။ဤဒီကိုကြည့်မယ်ဆိုပါကတော်လိုင်းင်းတပ်ဖွဲ့တွေဟာနေမင်းများအသာစီးရလာနေသေးတာမကစစ်ကောင်စီအားကာကွယ်ပေးနေတဲ့တပ်များတွင်စီးလုံးမှုကိုပါဖြိုခွဲနိုင်ခဲ့ပြီဖြစ်တယ်လို့ဆိုရမှာဖြစ်ပါတယ်။စစ်တပ်တွင်တစ်ခါမှမကြုံဘူးခဲ့တဲ့လမ်းနဲ့ချသူများထွက်ပြေးသူများများတဲ့များလာနေပြီဖြစ်တာကြောင့်အတင်းကျပ်စစ်သားစုဆောင်းရန်ကြံစီလာကြပါတယ်။သို့တော့ရင်းဟာ၎င်းတို့အတွက်အကျိုးရုပ်ဖို့သာရှိလာနေပါတယ်။တော်လိုင်းအင်အားစုများအတွက်လူသစ်စုဆောင်းပေးလိုက်တယ်လို့ဖြစ်လာခဲ့ပါတယ်။အာနာသိမ်းပြီးနောက်ပိုင်း3နှစ်တာကာလတွင်စခန်းပေါင်း300ကျော်အပါအဝင်မြို့မြောက်များနဲ့ထိုင်းအိမ်နေရာတရုတ်နယ်ဆက်ကုန်းသွယ်ရေးစခန်းများပါလက်လွတ်ခဲ့ရတယ်လို့ The Development စာဆောင်မှာသုတေသနပြုရေးသားခဲ့ကြပါတယ်။၎င်းနဲ့တူစခန်းစီရဲ့တရုတ်နယ်ဆက်ဆံရေးဟာအဆင်ပြေချောမွေ့ခြင်းမရှိတော့အဓိကအပြင်တရုတ်နိုင်ငံသားများကိုပြင်မှတ်ထားနေတဲ့ online လူလိန်ကိုင်းများမြန်မာနိုင်ငံတွင်ဒူးနဲ့ဒေလှုပ်ရှားလာနေခြင်းကြောင့်ဖြစ်ပါတယ်။ယခုကစကောင်းစီဟာကိုပြက်တနာနဲ့ကိုလှုပ်ရှုပ်နေတဲ့ရုရှားကိုတောင်အဓိကမဟာမိတ်ကြီးပြည်အတင်းဖက်တွယ်အားကိုးနေရပြီဖြစ်ပါတယ်။ထို့ကဲ့သို့စစ်တပ်ဟာလက်ယုံတစ်ဖက်ပြုတ်သွားတဲ့ချိန်မှာစစ်တပ်ခုံဟာအမြင့်ဆုံးသို့ရောက်လာနေတဲ့တော်လန်ဟီမဟာမိတ်များနဲ့ရင်ဆိုင်နေကြရပြီဖြစ်ပါတယ်။မြန်မာတို့ရဲ့တော်လန်ဟီဟာကမ္ဘာပေါ်မှာအာဏာရှင်များကိုတွန်းလှန်တိုက်ခိုက်ခဲ့သမျှတည်းမှာမကြုံဘူးတဲ့အတိုင်းအတာနဲ့အောင်မြင်မှုများရခဲ့ပြီဖြစ်တယ်လို့အမေရိကန်ငြိမ်းချမ်းရေး Institute ရဲ့အာဏာသိမ်း3နှစ်မြောက်လေးလာချက်စာတမ်းမှာဖော်ပြလာခဲ့ပါတယ်။ထို့ကဲ့သို့အောင်မြင်ခဲ့ရခြင်းရဲ့အခြေခံအကြောင်းရင်းဟာနိုင်ငံကမှထောက်ခံမှုကိုမိကာမြတ်တာများနဲ့အနေထားများမပြည့်စုံတဲ့ဂျာကပင်ပြည်တွင်းရှိလူတန်းစားအလွှာတီးတီးမှကြီးမားသောစွန့်လွတ်နင်းနာခံစိတ်များဖြင့်အာဏာသိမ်းဘက်ကိုစန့်ကျင်ခဲ့တဲ့အမျိုးသားရေးအုံကြွမှုကြီးမှပါဝင်ခဲ့ကြသောကြောင့်ဖြစ်တယ်လို့ဆက်လက်ရေးသားထားပါတယ်။တစနစ်ကုန်ဆက်စင်ရေးကြီးစတင်ခဲ့တဲ့အော်တိုဘာလမှစပြီးစကောက်စီရဲ့တပ်သား9500ခန့်ကြာဆုံးသွားပြီဖြစ်တာကြောင့်ယခုက၎င်းတို့ရဲ့အင်အားဟာ3000ပင်မပြည့်တော့လို့ဖော်ပြထားပါတယ်။ CRF ကဆက်လက်ရေးသားရမှာထိုတို့သောအခြေအနေများမှဖြစ်နိုင်ခြေများထွက်ပေါ်လာခဲ့ပြီဖြစ်ပါတယ်။ယင်းဟာစကောက်စီမှထိန်းချုပ်ထားနိုင်စေဖြစ်တဲ့ဒေသတွေမှာယခုတက်ပို့၍လုံရင်းနဲ့ထွက်ပြေးခိုလုံလာနိုင်ခြင်းတော်လိုင်းမမိတ်တများကနိုင်ငံလေပိုင်းကိုထိုးစစ်ဆင်လာနိုင်ခြင်းနဲ့စကောက်စီခေါင်းဆောင်ပိုင်းတွင်ကွဲပြင်းများပေါ်ထွက်လာပြီးငြိမ်းချမ်းရေးတို့မှဖြစ်မနေစွန့်နှွေးလာရခြင်းတို့ပင်ဖြစ်တယ်လို့ရေးသားထားသည်ကိုကောက်နှုတ်ဖော်ပြလိုက်ပါတယ်။ပြည်သူတို့ရဲ့ခုခံတွန်းလှန်စေမဟုတ်ချအောင်ရမည်ဆိုပြီးရေးသားထားတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါခင်ဗျာအခုလိုဆုံးထိနားဆင်ခဲ့ကြတဲ့သတင်းပိတ်သက်များကိုကျေးဇူးတို့ပဲတင်ရှိပါတယ်နောက်ထပ်ပြည်တွင်းပြည်ပသတင်းတော်လိုင်းဘက်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်အားလုံးပဲကိုစိတ်နှပြွှင်လန်းချမ်းမြေကြပါစေခင်ဗျာ